ဒီသနာပရိသတ်ချင်းများအားလုံးမင်္ဂလာပါကျွန်တော်ကတော့ချစ်စမ်းမှုဖြစ်ပါတယ်ကျွန်တော်ကအဓိကဂီတာတီးရပြီးတော့အသံပိုင်းဆိုင်ရာအော်ဒီယိုနဲ့ပတ်သက်တဲ့ဆောင်းဒီဇိုင်းတွေမစ်ဆင်မာစတာရင်းတွေကျွန်တော်လုပ်ပါတယ်အစိုးရတော့ရန်ပညာကပေါ့ဗျာအခုဒီသနာသားရဲ့အပလီကေးရှင်းကနေပြီးတော့ချပြခြင်းနဲ့ကျွန်တော်ဒီပထမသချင်းလေးရတော့တီတူတူသားရဲ့အနုပညာဆိုတဲ့သချင်းလေးဖြစ်ပါတယ်ဒီသချ